တော်ကြီးများတေးပြုဖတ်ထွယ်ဒီမိုကရေစီတပ်ဖွဲ့တွင်ကြာဆုံးခဲ့သောအာဇာနည်သူရဲကောင်းများလေးပြုကြာဆုံးလေပြီးတော့ဘုချုပ်အောင်စနေတကွအာဇာနည်ကောင်းတော်ကြီးများနှင့်ဖတ်ထွယ်ဒီမိုကရေစီတပ်ဖွဲ့တွင်ကြာဆုံးခဲ့သောအာဇာနည်သူရဲကောင်းများဂတ်တို့ချင်းထိုင်ပါဖြင့်သမဏေယေ